ကျွန်တော်တို့ relation ကာလဖြတ်တန်းရတာမလွယ်ဘူးပါဘူး relation ကာလမှာမလွယ်ကူတဲ့ကြားရဲကကျွန်တော်အချိန်တိုင်းတာတစ်ခုပေးပြီးစောင့်ဝေးခဲ့ပါတယ်ကျွန်တော်အမြဲကြည်ကြတာနဲ့ဤခံခဲ့ပါတယ်အခုလည်းကျွန်တော်ရုံရုံကြည်ကြည်နဲ့လက်ခံပေးတဲ့အတွက်ကျွန်တော်ဒီနေ့အားလုံးရှေးပေါက်ထားပြီးဖြိုးတက်လုံးအခုလိုပဲမပြောင်းလဲတဲ့အချက်တွေနဲ့ကျေးဇူးရှိပြီးတဘွားလုံးလက်သွဲရောပါမယ်လို့အားလုံးရှိမှကတိပြုပါရယ်ခင်ဗျာတန်းလာတဲ့၃လကျော်အတွင်းမှလည်းကိုကအမြဲတမ်းဖြိုးပျော်ရွှင်အောင်မြင်ထားပေးခဲ့ပါတယ်အဓိကတော့နားလည်မှုပေါ့နော်တယောက်နဲ့တယောက်ချစ်သူဝဲဖြစ်ဖြစ်အိမ်တော်ကြီးမှဖြစ်ဖြစ်နားလည်မှုကအရေးကြီးဆုံးလို့ထင်ပါတယ်သူနဲ့ညီမလေးခြားထဲမှာလည်းဒီ၃နှစ်နာအတွင်းမှခက်ခဲတွေလည်းရှိတယ်ဒီခြားထဲမှာကောင်းဆုံးညီမကိုဖြည့်ဆည်းပေးခဲ့ပါတယ်ပျော်ရွှင်အောင်လည်းမြင်ထားပေးပါတယ်အဲ့အတွက်လည်းကိုစံဝေကိုကျေးဇူးတပါဘောရည်ဘောရည် When I got to know about his wedding မဖြစ်နိုင်ဘူးပေါ့နော်သူမင်္ဂလာဆောင်မယ်လို့ပြောတာလေဖြစ်ရောဖြစ်နိုင်ရင်လားပေါ့သူတို့တော့ကောင်းမလီမရှိဘူးလို့ဒီကဘာမှသူပြောခဲ့ပါတခါနောက်ဆုံးတော့သူရဲ့ lucky girl လေးကိုသူခြာတွေ့ခဲ့ပြီပေါ့နော်အခုတော့အချစ်ဆုံးတန်ငန်ချင်းရဲ့မိလာဆောင်ဆိုကျွန်တော်နည်းနည်းလေးတော့စိတ်လုံရှားနေတယ်ဘရိုသားတော့မသိဘူးဘရိုသားကိုစားကိုကျွန်တော်ကစိတ်လုံရှားနေတာရှေးဆက်မမြဘဝမှာလင်းနေမင်းရှားနေသွားဆိုတော့ဘသူကရှားဖြစ်မလဲဘသူကသွားဖြစ်မလဲမသိပေမဲ့ချစ်ချစ်ခင်ခင်တိုင်းတိုင်းမင်းမင်းနဲ့ပန်းကင်းသားရဲ့လမ်းကိုအဖူတင်မရှိသူညာခလုံးမရှိပဲသွားနိုင်ပါစေတော်တော်မင်းမင်းလေးတွေအများကြီးမွေးနိုင်ပြီးပျော်ရှင်စရာမိသားစုဒီဆုံးမမီတောင်းစုကိုအကြောင်းပြချက်မရှိပဲခံတီးခွင့်ရပါစေလို့ကျွန်တော်ဆိုင်းကောင်တိုင်းမှာစွမောကောင်ကောင်းပေးပါရခင်ဗျာပြေဆုံးတဲ့ဖြိုးလက်တွေပေါ်ဖြေပိုင်ဆိုင်ခွင့်ရတဲ့အတွက်အကိုကွန်ဂရက်ချူလေးရှင်းပါဖြိုးလည်းအများကြီးပို့ပြောချစ်ပေးပါအများကြီးပို့ပြီးကောင်းပေးပါဖြိုးကတကယ်ကိုအရန်တက်မှုရှိတဲ့မိန်းကလေးပြောက်ပါပြီးတော့အခုလိုမျိုးကို့အရန်ချစ်တဲ့အမျိုးသားကိုပိုင်ဆိုင်ခွင့်ရတဲ့အတွက်လည်းကွန်ဂရက်ချူလေးရှင်းပါဖြိုး